Mingala Manaki Machin, Nebido, Muluadane, Salavina, Yajamo Zitanama, Natana said of good name, people I love the yenny. Manakon Muluada, Dremiago, Demiama Machin. Digging him a net, some I go and say, Dinto, I should get a nason with a Yagaro. Nebidoma, Sago degrees, says he at degree Fahrenheit. Yangom Yuma, such a degree, says he at degree Fahrenheit name. Madeline Yuma, Sago degrees, says he at degree Fahrenheit to Pizza Barring. ဒီကနေ့မနက်6:00ခွဲချိန်မိုးလွေဝသကြိုးမှာဖန်ရရှိတဲ့ပုံရံကပ်လီပင်လေပြင်းမြောင်းပိုင်းနဲ့ဘင်္ဂလားဘင်လောရှေလေပိုင်းတို့မှာတိမ်တင့်တင့်မှာဒိန်ထူတန်နေပါတယ်မြန်မာနိုင်ငံမှာကတော့တပီလုံးလိုမှာတိမ်တင့်တင့်ဖြစ်ထွက်နေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့ပုံကတော့မုံတိုင်းငယ်လမ်းကြောင်းပြမြေပုံပဲဖြစ်ပါတယ်ဒီကနေ့မနက်မြန်မာစံတော်ချိန်9:00ခွဲချိန်တိုင်းထွက်ကြများရ ပင်္ဂလာဘင်လောအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအနောက်အနောက်တောင်ဘက်သို့ရွေ့လျားခဲ့ပါတယ်အဆိုပါမုန်တိုင်းငယ်ဟာအနောက်အနောက်တောင်ဘက်သို့ဆက်လက်ရွေ့လျားနိုင်ပြီးဒီကနေ့ညမှာတိတိလင်္ကာနိုင်ငံကကြေကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်ပင်္ဂလာဘင်လောအခြေအနေမှာကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ပင်္ဂလာဘင်လောရှေ့လယ်ပိုင်းတို့မှာတိမ်တင့်တင့်မှာ
ုံပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထချုံရနိုင်ပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်တော့ကောင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများအပြားတန်ရပါမယ်နေပြည်တော်နဲ့ညီတော်အတွက်ဒီကနေ့ညနေအထိမော်လုဒါချင်းနဲ့ခမ်းမချမအများအပြားတန်ရပါမယ်အမြင့်ဆုံးဘူချိန်မှာ33ဒီဂရီဆက်စီရဲ့97ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီတော်အိုက်တွင်ဒီကနေ့ညနေအထိမိုးလေဝသချင်းနဲ့ခမ်းမန်းကြမှာတိမ်တင့်တင့်ဖြစ်တော့မှာမယ်။အမြင့်ဆုံးဘူချိန်မှာ34ဒီဂရီဆက်စီရဲ့93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီတော်အိုက်တွင်ဒီကနေ့ညနေအထိမိုးလေဝသချင်းနဲ့ခမ်းမန်းကြမှာအများအပြားတန်ရပါမယ်။အမြင့်ဆုံးဘူချိန်မှာ34ဒီဂရီဆက်စီရဲ့93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းချက်အနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးနှင်းငယ်ထချုံရွာနိုင်ပါတယ်။မုံတိုင်းငယ်တရင်မုံတိုင်းငယ်အချိန်တွေဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွက်ကြများရောမင်္ဂလာပင်လောအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုံတိုင်းငယ်ဟာအနောက်အနောက်တောင်ဘက်သို့ရွေ့လျားခဲ့ပြီးမြန်မာနိုင်ငံကိုကိုကျွမြို့ရင်အနောက်အနောက်တောင်ဘက်ရေမိုင်930မိုင်ခန့်ဟန်ဂျီကျွမြို့ရဲ့အနောက်အနောက်တောင်ဘက်ရေမိုင်840မိုင်ခန့်တိရီလင်္ကာနိုင်ငံထရီကိုမာလီမြို့ရဲ့အရှေ့အရှေ့တောင်ဘက်ရေမိုင်80မိုင်ခန့်နဲ့အိန္ဒိယနိုင်ငံကာရိုင်ကဲမြို့ရဲ့အရှေ့တောင်ဘက်ရေမိုင်225မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်။မုန်တိုင်းငယ်ရဲ့လက်ရှိချိန်နေမှာမြန်မာနိုင်ငံဘက်သို့ဥတီရွေလျားမြင့်ချိန်နေရှိပါသဖြင့်အဝါရောင်ဆင်းဟုသတ်မှတ်ပါတယ်။မုံတိုင်းငယ်ရဲ့ဒီနေရာဘောချက်လေးပြားနေလေတိုင်းတော့အဆိုပါမုံတိုင်းငယ်ဟာဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်မှာမြောက်လက်တီကျူ 8.2 ဒီဂရီနဲ့အရှေ့လောင်ကြီးကျူ 82.5 ဒီဂရီမှာရှိပြီးဘောချက်လေးပြား1400ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းတော့မှာတနားရီကိုမိုင်30နှုန်းခန့်ဖြစ်ပါတဲ့နောက်18နာရီအတွင်းခံမှန်းချက်အဆိုပါမုံတိုင်းငယ်ဟာအနောက်အနောက်တောင်ဘက်သို့ဆက်လက်ရွေ့လျားနိုင်ပြီးဒီကနေ့ညမှာတိရီလင်္ကာနိုင်ငံကမ်းခြေကိုဖျက်ချော်နိုင်တယ်လို့ခံမှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။